အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးတဲ့အားလုံးပဲမင်္ဂလာပါလာမယ့် Super Sunday ပေါ့လေကျွန်တော်တို့ Super Sunday တနေ့ကိုနေနေမှာပွဲကြီးပွဲကောင်းတွေရှိတာပေါ့လေ Super Sunday မှာချိန်ကြီးတဲ့အသင်းတွေရှိတယ်ဒါပေမဲ့ကျွန်တော်တို့ပေးတဲ့အားလုံးစောင့်တာတော့ London မှာ Game Chelsea နဲ့ Man City ပေါ့လေဒီပွဲတော့ပေးတဲ့အားလုံးမျှော်လင့်ထားတဲ့ပွဲဖြစ်တယ်ဘလို့ရလနဲ့ထွက်လာမလဲဘလို့ချိန်ကြီးရှိမလဲManchester City နဲ့ Chelsea ကြားမှာဘလောက်ထိ level ကွာနေပြီလဲဆိုတော့အကြောင်းပါဝင်တခြားဥရောပပွဲလည်းရှိတာပေါ့လေကျွန်တော် Super Sunday မှာည8ခွဲမှာ Aston Villa နဲ့ Fulham ပွဲရှိတယ်ဒီပွဲတော့ကြီးကောင်းပဲပွဲဖြစ်တယ်နှစ်သိန်းလောက်ခြေသိမ့်မကွာဘူးသူပြင် Villa ကသူ့ရဲ့အိမ်ကွင်းဆိုတော့မာကျော်တယ်ချစ်လက်တယ်ကစားဟန်ကောင်းတယ်အဲသူတို့အဝေးကွင်းမှာသူတို့ရှုံးထားပေမဲ့သူတို့ကစားဟန်အားလုံးကြီးမဆိုးဘူးဆိုတော့အဲ Villa ပွဲကဒီဟိုတနေ့က Villa ကဒီ Nottingham Forest ကိုရှုံးသွားတာမှန်ပေမဲ့ Aston Villa နဲ့ Fulham ပွဲကတော့ Asian တို့ကကောင်းကောင်းအခွင့်အရေးရှိနိုင်တဲ့ပွဲမျိုးဒီနေရာမှာ Brighton နဲ့ Sheffield United ရှိတယ် Sheffield United ကသူတို့ရဲ့ပထမဆုံးနိုင်ပွဲကိုရသွားတယ် Wolverhampton နဲ့ပွဲမှာဒါပေမဲ့ကျွန်တော်အမြင်ပြောတာတော့ Brighton ကပြီးခဲ့တဲ့ Midweek Feature မှာကျွန်တော်တို့ဘာပဲဖြစ်ဖြစ်သူတို့ကဒီ IS လို့တင်ကိုဝေးကွန်မှာနိုင်ထားတယ် IS ကတော့အခုလုံးလုံးဆိုမှာ Big D လို့လည်းပုံပုံလေးသူတို့ကိုယ်တိုင်တော့ရှောက်ရုံးကန်နေရတဲ့အတွက်ဆိုတော့ကျွန်တော် personally ဆိုရင်တော့အဲ့ပွဲလေကြီးကောင်းတယ် Brighton ပွဲကတော်တော်လေးသဘောကျတယ်ဒါပေမဲ့ Brighton ကိုဟို Sheffield ခံကံဖို့လို့ absolute လို့ပို့ဆိုအမတန်ခက်တယ်နောက်တစ်ပွဲက West Ham United နဲ့ Nottingham Forest ရှိတယ်ဒီပွဲက Forest ကတလားကျွန်တော်ကြည့်ကြည့်နေအိမ်ကွေးအဝေးကွေးပြီးဝေးဝဲတိုင်းမှာသူနိုင်နဲ့နိုင်ချီရှိတယ်အဲ့လိုမျိုးဟိုတချို့တင်းနေရပြအဝေးကွင်းသွားရင်အားတော့အဝေးကွင်းဆိုရင်လုံးဝမမျော်လင့်မဟုတ် Forest အဲ့လိုမဟုတ်ဘူးအဝေးကွင်းပဲဖြစ်ဖြစ်အိမ်ကွေးပဲသူနိုင်ချီနိုင်သွားလို့ရတယ် performance သူရှိမှာရှိတယ် West Ham ကသူချင်းမငင်ဘူးဗျာအမှန်တော့အရမ်းများတယ် David Moyes ကိုလည်းတတ်တမတိုးတော်ဘူးဒီမှာနေကြည့်တယ်ကျွန်တော်ပြင်တော့အဲ့ပွဲကဒါကျွန်တော်တို့ဒီ Nottingham Forest ကိုပိုသဘောကျတယ်ဒါပေမဲ့ West Ham အနေနဲ့တကယ်ကိုမတ်ဆွင်းဂိမ်းဖြစ်နေပြီနောက်ဆိုရင် David Moyes ကိုထောက်ခံရနိုင်တယ်ဒါပေမဲ့အားလုံးသိထားတဲ့ပွဲက Chelsea နဲ့ Man City ပေါ့လေဟိုလူတော်များများကတော့ Chelsea improvement ဖြစ်လာတယ်ရာသီစမှာ Liverpool တီးကန်နဲ့ Arsenal တို့တီးကန်နဲ့ဟိုတနေ့က Spurs ကိုနိုင်လိုက်တယ်ဆိုတော့အသင်းကြီးတွေနဲ့ရလတ်ဟာ Chelsea တိုးတက်လာတဲ့အတွက် Manchester City တို့ဒီပွဲဟာဆွန်းယောင်းခလုတ်ဖြစ်ကောင်းဖြစ်နိုင်တယ်လို့သုံးသပ်မှုတွေလည်းရှိကြတယ်အဲကျွန်တော် personally ဆိုတော့ဒီပွဲ City မခတ်ဘူးမခတ်ဘူးညာဘာကြောင့်လဲဆိုတော့ဟို Manchester City ရဲ့လက်ရှိအနေအထားက rotation system ကောင်းတယ်ဗျာကစားမတွေပွဲပတ်မှုအားနေတယ်။ Okay Chelsea လည်းပွဲတော့မပန်းဘူးလို့လေ။ဒါပေမဲ့ဒီနေ့သင်းကြမှာကွာမှုကြီးတယ်။ပွဲတစ်ခုကိုထိန်းချုပ်တဲ့အပိုင်းမှာဟိုတနေ့က Chelsea က Spurs ကိုနိုင်တယ်ဆိုတာနှစ်ယောက်ထုတ်ခံရလို့ပြီးတော့ဟို Spurs နိဗျရဲ့တကယ့်ကိုဟိုအမခန်းရဲရင်လုံးနဲ့ break ဖြစ်လုံးနဲ့ဒီ highlight defense ကြီးကစားလို့ Chelsea ကိုပြတ်နိုင်သွားတာ။အဲ့လိုမဟုတ်ဘူးကစားကွက်နဲ့မမေရာဖန်တီးမယ်ဆိုရင်တယောက်ရုံးနေဖြစ်တဲ့နောက်မှာနှစ်ယောက်ရုံးနေတော့မှစပါလို့မျိုးနိုင်ဖို့ Chelsea မလွယ်တော့ဘူးဆိုတော့အဲ့ဒီအတွက်ကြောင့်ကျွန်တော် Manchester City နဲ့ Chelsea မှာ level တော်တော်ကွာနေသေးတယ် Chelsea မှာ quality ကစားမလေးတွေခူးပေါက်ပြဲတွေ့တယ်ခြေစွမ်းပြတာမှန်ပေမဲ့ Pep Guardiola ရဲ့အသင်းကဒါတခုတော့ရှိရပါလိမ့် Guardiola ရဲ့အသင်းကအဝေးကွင်းရောက်လို့ Chelsea မြေဆိုရင်အမြဲတမ်းတော့နည်းနည်းလေးတော့အဖူးထစ်လေးတော့ရှိတယ်နိုင်တယ်လည်းကတ်နိုင်ဆိုပုံကျွန်တော်တော့ဒီပွဲကတော့ Manchester City မခတ်လောက်တဲ့အနေအထားမျိုးဒါဘာလို့ဆို Chelsea ကောင်းတာမှန်ပေမဲ့ City ရဲ့တောင့်တမှုနဲ့ဒါအရန်ကိုယုံကြည်မှုအပြေအဝရှိတဲ့အနေအထားကြောင့်ပေါ့လေအဲ့ပွဲကကျွန်တော်ည7နိုင်မှာကံပါပေါ့လေပြီးကျွန်တော်တို့အဲ့မှာဘာစလိုနာကဒီဘိုဒီဘိုအလာဗက်စ်နဲ့ကံရမယ်ပေါ့လေအဲ့ပွဲကတော့နည်းနည်းလေးကြီးကောင်းတယ်ဒီ9နိုင်10နိုင်15ဆိုတော့သူက10နိုင်9နိုင်45ပေါ့လေမြန်မာဆန်လို့ကျ9နိုင်45မှာဘာစလိုနာပွဲရှိတယ်ပြီးတစ်ချိန်တည်းမှာပဲကျွန်တော်တို့နောက်ကျပွဲတွေမှာအက်တလက်တီကိုမက်ဒရစ်နဲ့ဗီလာရီယယ်ရှိတယ်ဆဗီယာနဲ့ဒါရယ်ပတီရဲ့ဒီဘယ်လိုပြောမလဲဒီဒါဘီပွဲရှိတယ်တစ်ချိန်တည်းမှာလာဇီယိုနဲ့ရိုမာရဲ့ရိုမာဒါဘီပွဲလည်းရှိတယ်လာဇီယိုရိုမာရဲ့ရိုမာဒါဘီပွဲရှိတယ်ပွဲတွေကတော့ဘယ်လိုပြောမလဲပွဲကြီးပွဲကောင်းတွေပေါ့လေဖီရိုတီနာနဲ့အင်တာမီလန်ရဲ့ပွဲရှိတယ်လိုက်စ်ပွဲရှိတယ်နောက်လန်စ်နဲ့မော်ဆေးပွဲရှိတယ်ဆိုတော့ဒါကတော့ကျွန်တော်တို့စူပါဆန်ဒေးပေါ့လေစူပါဆန်ဒေးမှာမော်ရှီယိုပူချက်တီနိုတယောက်ဖက်ဂွာဒီယိုလာကိုဒုက္ခရောက်အောင်ခက်ခဲအောင်လှုပ်ဆောင်နိုင်မယ်လို့ထင်လားပုံမှန်မျှော်လင့်ထားတဲ့အသင်းကြီးတွေအားလုံးကိုနိုင်ပွဲကိုစီရသွားနိုင်မယ်လို့ထင်လားဘယ်လိုမြင်ကြလဲကုန်းမမှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်